မင်္ဂလာပါဘရိုက်ဒမြန်မာကွန်ပျူတာတင်နာဝိုင်ဖိုင်ကိုလာပါကျွန်တော်တို့ကရှိနောက်နှစ်ခန်းသုံးခန်းလောက်ကြာရင်ပေါ့ဗျာကျွန်တော်ပရောဂျက်တစ်ခုစတော့မယ်အခုကစပြီးစမယ်တဘောပါဒါပေမဲ့ကျွန်တော်အဲ့ပရောဂျက်တစ်ခုမစခင်မှာ၎င်းပရောဂျက်မှာသုံးရမယ့်အချက်တွေအားလုံးကိုခြုံငုံမိအောင်ရေရှေ့မှာကျွန်တော်သင်ခဲ့တဲ့အချက်တွေအားလုံးကိုလည်းမိတ်ဆွေတို့နှွေးမိအောင်ရေကျွန်တော် recap လေးနည်းနည်းလုပ်မယ်ဟို revision လေးနည်းနည်းလုပ်တယ်လို့ပေါ့နော်တစ်ခန်းတုံးဖို့နှစ်ခန်းလောက်တော့ရှိမယ်ဒီ revision အဲ့ဒါပြင်တော့ကျွန်တော် lottery project ကိုသွားမယ်ပထမဆုံးကျွန်တော်က revision လုပ်တဲ့အချိန်ပြောချင်တာမိတ်ဆွေတို့ကို share drone angular ရဲ့ share drone အကြောင်းကျွန်တော်ပြောချင်တယ် share drone က share document object model ပေါ့အဲအကြောင်းပြောချင်တယ်ဆိုတော့ကျွန်တော်နားလေရလွယ်အောင်ဒီမှာလာပြီး MG generate C ဆိုပြီးတော့ component တစ်ခုတည်ဆောက်မယ်ဥပမာဆိုကြပါဦးကျွန်တော် navigation component ကိုတည်ဆောက်လိုက်မယ်ပေါ့နော်ပြီးရင်ကျွန်တော် MG SCRV စဆို run ထားလိုက်တော့မယ်အခုကျွန်တော်တို့မှာ component နှစ်ခုဖြစ်လာပြီမွေ originally ကျွန်တော်တို့တည်ရှိနေတဲ့ဒီ app component ရယ်အခုကျွန်တော်တို့ရဲ့ nav component ရယ်ကုတ်တွေကတော့ဘာမှမရှိသေးဘူးဒီမှာကျွန်တော်တို့ app module မှာလာခြင်းnav component ကိုတူလိုလို import လုပ်ပေးထားတွေ့လိမ့်မယ်ဒီမှာလဲ nav component okay အဲ့တော့ကျွန်တော်တို့ shadow drone အကြောင်းနည်းနည်းပြောကြည့်အောင် shadow drone ဆိုတော့အခုကျွန်တော် nav component ရယ် specification file တစ်ချက်ဖြတ်လိုက်မယ်ပြီးတော့ကျွန်တော်က nav component html file တစ်ချက်သွားပြီးတော့ကျွန်တော်မှာ h1 tag နဲ့ hello wall လို့ပြောလိုက်တယ်ဟုတ်ပြီနော် hello wall လို့ပြောပြီးတော့ကျွန်တော် css မှာလာပြီးတော့၎င်း h1 color ကို red လို့ကျွန်တော်ပြောင်းလိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ကဒီ navigation component ရဲ့အဲ့ဒီကျွန်တော် slider လေးကိုယူပြီးတော့ကျွန်တော်တို့ကဒီက app component.html နဲ့မှာလာပြီး bind နဲ့လာလောက်ထားလိုက်မယ် slider လေးကိုဟုတ်ပြီနော် okay what damn အဲ့တော့ကျွန်တော်ကလာပြီးတော့ဒီမှာ port number 4တောင်နေရာမှာလာ run ချလိုက်ရင် local host port number 4တောင်နေရာမှာပင်လိုက်ရင်ဒီလိုလေးတွေ့ရမယ်ဘာလို့ okay နော် port number 4တောင်နေရာမှာ problem နဲ့နော်4,000ဖြစ်နေ sorry 4,000နေရာမှာဆိုရင် ticket book sorry hello world လို့တွေ့ရလိမ့်မယ်နော်ဒါပြည့်နာမရှိဘူးကျွန်တော်တို့အဲ့တော့နောက်တစ်ချက်ကျွန်တော်တို့ဆက်လုပ်မယ်နောက်တစ်ချက်အကြောကျွန်တော်ကအခုတော့ကျွန်တော်တို့အဆုံးကကျွန်တော်ရေးလိုက်တဲ့ HMM H1 tag ကဒီ nav component မှာရေးတာ၎င်း nav component ကို parent component ဖြစ်တဲ့ app component ရဲ့ HMM နဲ့မှာလာထည့်တာအခုကျွန်တော်တို့က parent component ရဲ့ HMM နဲ့မှာ H1 tag တစ်ခုထည့်မယ် I am priority parent ဆိုပြီးကျွန်တော်ထည့်လိုက်မယ်ဒီကြံခဲ့တဲ့ပြီးတော့ H1 tag အတွက်ဆိုပြီးတော့ကျွန်တော်ကလာပြီးတော့ app component.css file မှာ source file မှာဟုတ်ဘူးเนาะ app component.css file မှာ H1 ကို background blue လို့ကျွန်တော်တို့ချက်ပေးထားမယ်ပြီးတော့သူ့ရဲ့ font တွေအားလုံးကိုအဖြူရောင်လို့ကျွန်တော်တို့တစ်ချက်ပြောင်းထားလိုက်မယ်အဲ့တော့အဖြူရောင်ပြောင်းဟုတ် okay အဲ့တော့မတစ်ချက်လာကြည့်ကြအောင်ဘာထူးခြားအောင်လဲကြည့်လိုက်ဒီအပေါ်ကအပြာရောင်ကတော့ဘယ်ရလာလဲ parent component ဖြစ်တဲ့ app component html နဲ့လာတာဟုတ်ပြီเนาะအောက်ကအနီရောင်နဲ့ hello world ကကြတော့ time component ဖြစ်တဲ့ nav component ရဲ့ html နဲ့ကနေလာတာ၎င်းနှစ်ခုကိုကျွန်တော် apply လုပ်ထားတဲ့ css ကမညှိဝါဘူးမညှိဝါဘူးဆိုတာဒီ app component တော့ css မှာလဲ h1 ကိုကျွန်တော် background blue နဲ့ color fff ဆိုပြီးတော့အဖြူရောင်ပြောင်းထားတယ် navigation component ရဲ့ css မှာကြတော့ h1 ကို color အနီရောင်လို့ပြောင်းထားတယ်အဲ့တော့ဒီမှာအနီရောင်ဒီမှာကြတော့ကျွန်တော်တို့ကအပြာနောက်ခံအပြာရောင်စလုံးဖြူရောင်အဲ့နောက်ခုကဘာလို့မညှိဝါလဲ h1 ချင်းအတူတူဘာလို့မညှိဝါလဲဆိုတော့ကျွန်တော်မှာ function f12 နဲ့တစ်ချက်ကြည့်ကြည့်လိုက်မယ်ဒါဆိုရင်မိတ်ဆွေတို့က console ကိုတစ်ချက်လာကြည့်လိုက် sorry inspector ကိုတစ်ချက်လာကြည့်လိုက်ပထမကျွန်တော်တို့ဒီမှာ bn root element ကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်မယ် bn root element က mg_ghost မှာ c0 ရယ်နော် bn root ကထားလိုက်ကျွန်တော်တို့ဒီမှာ h1 tag ကိုကြည့်ကြည့်မယ် hello world ဆိုတဲ့ h1 tag ကိုသူက mg_content c1 နဲ့ component 1အနေနဲ့ကျွန်တော်တို့ထားထားတွေ့လိမ့်မယ်မိတ်ဆွေတို့ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကြတော့ I am parent အပေါ်မှာကြည့်လိုက်ဒီ I am parent ကကြတော့ mg content c0 ရဲ့ component 0ရဲ့ content ဖြစ်တယ်ဆိုတာကိုကျွန်တော်က binding လာလောက်ထားတယ် share drone မဟုတ်နောက်ကနေပြီးတော့ကျွန်တော်က tracking line နေတယ်ပေါ့ဘယ် component ရဲ့ဘယ် h1 လဲဆိုတာကိုအတိအကျ tracking line နေဒါကြောင့်မို့ကျွန်တော်ကဘာမြင်ရလဲဆိုတော့အောက်က bnf ထဲမှာရှိတဲ့ h1 မှာအလိုလျောက် angular apply လောက်ထားတယ်mg_content.c1 ဆိုတာတွေ့နေရတယ်ဟုတ်ပြီနော် mg_content.c1 ဒီ host မှာကျတော့ bn root မှာကျတော့ကျွန်တော်ဗာလဲ mg_content.c0 တဲ့ h1 ချင်း2 level mg_content component 0နဲ့ component 1ဆိုပြီးဒီ quad hatchet လေးကိုမိတ်ဆွေတို့တွေ့ရတယ်အဲ့ quad hatchet ကကျွန်တော်တို့ဘာအလုပ်ဖြစ်စီလဲဒီမှာကျွန်တော်အပေါ်တစ်ချက်သွားရေး css style ကိုတစ်ချက်သွားကြည့်လိုက်မယ်ကြည့်လိုက်
H1 tag attribute letter ကြပါလေ empty content C0 ရဲ့ background blue color FFF တဲ့အဲ့တော့ empty content C0 ဆိုတော့ဟာဒီကောင်တစ်ခု HTML ဒီကောင်တစ်ခုပဲကျွန်တော်တို့ကတက်ရောက်မှုရှိတော့တယ်ဒါဆိုနောက်တစ်ခုကိုကြည့်ကြည့်အောင်နောက်တစ်ခုဆိုရင် sorry တတိယတစ်ခု base structure တစ်ခုကိုကျွန်တော်ဖွင့်ကြည့်မယ် ဒီ style ဒီကောင်တစ်ချက်လာကြည့်လိုက် H1 tag ဒါပေမဲ့ သူ့ ရဲ့ property needs letter ကြပါလေ MG content C1 အတွက်ဟုတ်တယ်မလား MG content C1 အတွက်ဆိုတော့ဘယ်လိုအတွက်ဖြစ်ပါလဲ အောက်က hello world အတွက်ဖြစ်ပါတယ် အပေါ်ကကျွန်တော်တို့က MG content C0 ရဲ့ H1 ဆိုပြီးတော့ property နဲ့ဆက်လက်မှတ်ထားရမယ်နော် attribute letter လို့လည်းခေါ်ရတယ်နော် attribute letter ကိုကြည့်လိုက်ရင် သူကကျတော့ background blue MG content C0 ရဲ့ H1 အောက်ကကျတော့ MG content C1 ရဲ့ H1 ဒီနှစ်ခုကိုတိတန့်ချားနှားပြီးတော့ angular select မှတ်ထားတယ် ဒီလိုချားနှားပြီး select မှတ်ဖို့အတွက် angular တုံးတာက html shadow drone ကိုတုံးတာ shadow drone ဆိုတာ document object model ပေါ့ element တစ်ခုချင်းစီကို share ရို နောက်ကနေ track in line နဲ့ဒါပေမဲ့ဒီဟို version 2 ရို version 3 ရို version 4 ရို version 4 မှာကျတော့ကျွန်တော်တို့ကသူ့ရဲ့ component base ကိုပဲကျွန်တော် track in line တော့တာ တစ်ခုချင်းစီတီးတက်အောင်အသေးစိတ်ဆက်ပြီး track in line တော့အဲ့တော့ဘာနေပဲအားလုံးခွဲသွားလဲ ng content c0 လား c1 လား c0 ဆိုရင်ကျွန်တော်တို့လောလောဆယ်က current မှာ c0 ကဒီ parent component ဖြစ်ပြီး c1 ကကျတော့ navigation component ဖြစ်နေတယ်လေနော် အဲ့တော့ဒီချက်လေးကိုသိအောင်ကျွန်တော်တစ်ချက်ပြပေးတယ်ဒီပုံမှာကျင်းနောက်မိတ်ဆွေတို့တစ်ချက်သိရမှာ angular run တဲ့ခါကျရင်ကြည့်လိုက် ဒီကအောက်ကလေ script တွေအရမှာကြည့်လိုက် inline.banded.js တို့ polyfill.banded.js တို့ style.banded.js တို့ အဲ့ဒီကအလူလျောက်တူလူနောက်ကနေပြီးတော့ angular ကနေတိဆောက်ပေးသွားတာ ကျွန်တော်တို့ကျင့်တော့ကျွန်တော်ကဘာမှမမြင်ဘူး ဘာမှမမြင်သွားမှာ index.html မှာလာကြည့်လိုက် ဒီမှာဘာ script မှလည်းမထည့်ထားဘူးရှင်းလင်းနေတာပဲ မဟုတ်ဘူးကျွန်တော်တကယ် run တဲ့ခါကျရင်တော့ ဒီမှာလာကြည့်လိုက်ရင်ကြည့်လိုက် ဒီ script file 1 2 3 4 5 ၅ခုတို့အမြဲတမ်း combine လုပ်တဲ့ခါကျရင် ထည့်ပေးထားတာပေါ့ကြိုပြီးတော့အဲ့တော့ကျွန်တော် bidding လုပ်တဲ့ခါကျရင်ဒါမျိုးအားလုံးတွေ့ရတယ်နော် အဲ့ဒီချက်ကျွန်တော်ပြောနေတယ်ပြီးရင် နောက်တစ်ချက်သွားကြမှာကျွန်တော် နောက်တစ်ချက်ကိုမသွားခင်ကျွန်တော်ပြောရမယ့်အချက်ချက်ရှိသေးတယ် အဲ့ဒါက hurry html shadow drone က browser old browser တွေမှာအလုံးမလုပ်ဘူး shadow angular ရဲ့ shadow drone ပေါ့နော် shadow document object model က old browser တွေမှာအလုံးမလုပ်ဘူး okay ဒါအောင်မစ်စွေတို့ပေါက်ပြီးတော့ပေါက်သွားပြီဆိုရင်ကျွန်တော်နောက်တစ်ချက်သွားကြည့်မယ်နောက်တစ်ချက်ကဘာလဲဆိုတော့ကျွန်တော်တို့က string interpolation data bind ထဲမှာကျွန်တော်တို့က data bind အမျိုးမျိုးရှိတယ်အားလုံးအမြန် recap တစ်ချက်လုပ်သွားမယ် အဲ့တော့ string interpolation ကဘာကိုပြောတာလဲ ကျွန်တော်တို့ရဲ့ component မှာ string value တစ်ခုရှိမယ် I am title ဆိုပြီးရှိလိမ့်မယ် ၎င်းအားကျွန်တော်တို့ဒီဘက်ကနေပြီးတော့ဒီ html ကနေလှမ်းယူပြီးတော့အသုံးပြုတာပေါ့ဘယ်လိုအသုံးပြုလို့ရလဲကျွန်တော်တို့ string interpol position ကိုအသုံးပြုပြီးတော့ title လို့လာပြောပြီးရင်ကျွန်တော်တို့မှာ refresh တစ်ချက်လုပ်လိုက်ရင် အဲ့လိုလေးအောင် I am title ဆိုတဲ့စကားလုံးမျိုးဆိုဒီဘက်မှာတွေ့ရလိမ့်မယ် ကျွန်တော်ဒီဘက်ကိုတစ်ချက်ပိတ်ထားလိုက်မယ် I'm a title တော်မလား နည်းနည်းကြာအခုလောကျွန်တော်ကွန်ပျူတာ okay ဒီချက်အမေဆိုတီဝါ string interpolation အဲ့တော့မှကျွန်တော်တို့က property behind နဲ့လည်းတွဲလို့ရတယ် property behind နဲ့ဘယ်လိုတွဲလဲကျွန်တော်ဥမာဆိုကြပါဆိုဒီမှာလာပြီးတော့ကျွန်တော် input တစ်ခုရှိမယ်၎င်း input ကိုကျွန်တော်က value ဆိုပြီးတော့၎င်း input ရဲ့ default value ကို title လို့ကျွန်တော်ပြောထားလိုက်မယ် ဒါဆိုရင်မိတ်ဆွေတို့က ဒီ input မှာတစ်ချက်ကြည့်လိုက်ရင် title က I am title လို့ဖြစ်နေလိမ့်မယ် ဟုတ်တယ်မလား input မှာဒါပေတိကျွန်တော်တို့က ဒီလိုလာပြီးတော့ string interpolation ဆို curly bracket နှစ်ခုနဲ့ interpolate မလုပ်ဘဲနဲ့ ဒီ value မှာပဲကျွန်တော်တို့က property file နဲ့လာပြီးတော့အလုပ်လုပ်ရရင်လည်း okay တယ်ဒီမှာ property file နဲ့ပြလိုက်ပြီဆိုရင်ဒီ value ကတမန် value မဟုတ်တော့ဘူး angular assign လုပ်မဲ့ value ဖြစ်သွားရင် angular assign လုပ်မဲ့ value ဖြစ်သွားရင်ဆိုတာနဲ့ तू ဟာဒီ value title ကိုဒီဘက်ကနေရှားလိုက်မယ် ဒါပေမဲ့ တစ်ချက်တစ်ခါမှာ ဒီလိုရေးတဲ့ခါကျရင် property file နဲ့ရေးတဲ့ခါကျရင် interpolate လုပ်မဲ့ value variable ကိုဆို calibrate ထည့်ရမလို့ လက်တွေ့လာကြည့်လိုက် I am title လို့ပဲဖြစ်နေတယ် နော် အဲ့ဒါဆိုကျွန်တော်တို့ဒီမှာ salon ပြောင်းကြည့် I am title bible စသဖြင့်ရှောက်ရေးလိုက်ပေါ့ အဲ့ဒါဆိုလည်းဒီမှာ I am title bible လို့ရနိုင်လိမ့်မယ် ဘာနဲ့အလုပ်လုပ်သွားတော့ ကျွန်တော်တို့က property file နဲ့အလုပ်လုပ်သွားတာ property file မှာကျွန်တော်တို့က directive property binding ဆိုလည်းရှိသေးတယ် ဥပမာဆိုကြပါဆိုကျွန်တော် directive property ဖြစ်တဲ့ ng class ဆိုပြီးတော့၎င်းကိုကျွန်တော် class assign လုပ်မယ် ဥပမာဆိုကြပါဆိုဘယ်လို class ကို assign လုပ်မလဲ ဒီမှာလာပြီးတော့ကျွန်တော်က ဥပမာတစ်ခုအနေနဲ့ beauty1 beauty ဆိုတဲ့ class ကိုကျွန်တော် assign လုပ်မယ် ဒါက ng class လीနော်
beauty ဆိုတဲ့ class ကိုဘာအဆိုင်လုပ်ပါလဲဆိုတော့ကျွန်တော်တို့က true လို့တစ်ချက်ပြောထားမယ် true ဆိုရင်တော့ကျွန်တော်တို့က law of beauty ဆိုတဲ့ class ကိုသုံးမယ်ပေါ့အဲ law of the beauty ဆိုတဲ့ class မရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဒီဘက်မှာလာပြီးတော့၎င်း beauty ဆိုတဲ့ class ကိုသုံးရင်ကျွန်တော်တို့တန်ဖိုးတစ်ခုတက်မှတ်ပေးလိုက်မယ် weight ကို350 height ကို350 300 pixel background ကို PG ကိုကျွန်တော်က RED ra RED ra ပြီးကျွန်တော်က BUID ရ border RED US radius ကို 50% ပြီးကျွန်တော် color ကိုအဖြူရောင်းမဲ့ခဏထားလိုက်နော်အဲ့တော့ beauty ဆိုတဲ့ class ကိုသုံးခဲ့ဟုတ်ပြီနော်အခုကကျွန်တော်တို့က harry property binding မှာ directive property binding လောက်ထားတဲ့အတွက်ကြောင့် anti clock ဆိုတဲ့ property က harry beauty ကိုရှာလိုက်မယ်ရှာပြီးတော့ကျွန်တော်တို့ကအသုံးပြုမပြုရကြတော့နောက်က parameter ဖြစ်တဲ့ true နဲ့ false ပေါ်မှာမူတည်ပြီးစုံဖြတ်မယ်အခုကျွန်တော်က true လောက်ထားတဲ့အတွက်ကြောင့် harry title ဖြစ်တဲ့ title ကို host လောက်ထားတဲ့ h h1 attribute h1 tag ပေါ့ဗျာနော် h1 tag ထဲကကတန်ဖိုးအားလုံးကို beauty class ကိုအသုံးပြုပြီးအလုပ်လုပ်ပေးလိမ့်မယ်နောက်တစ်ချက်တော့ကြည့်ကြည့်အောင်ပါ beauty classကိုအသုံးပြုရတော့ကြောင်းဆက်ဝိုင်းပုံပေါ်တော့တက်မလားပုံမှာတိုင်တယ်တွေဘိုင်ဖယ်တွေ့ရတယ်မိတ်ဆွေတို့ပုံပြီးနည်းနည်းစတိုင်ကြကြရင်ကျွန်တော်တို့က height လို့မထားဘဲနဲ့ line height လို့တစ်ခါထားပြလိုက် line height out line height လို့တစ်ခါထားပြလိုက်ဒါဆိုတော့ကျွန်တော်တို့ကအပေါ်အောက်ပါစင်တာကြလိမ့်မယ်နော်ဘယ်ညာစင်တာကြရင်ကျွန်တော်ကဘာလုပ်လိုက်ရမလဲ tax ရဲ့ align ကို center လို့ပြောင်းပေးလိုက်ပေါ့ဒါဆိုရင်တော့ကျွန်တော်တို့ကဘယ်ညာအပေါ်အောက်စင်တာကြအောင်မယ်တွေ့ရနော်အဲ့မဲ့ကျွန်တော်တို့ဒီ beauty ကိုဘာလို့သုံးနေလဲဘာလို့သုံးနေလဲဆိုတော့ကျွန်တော်တို့က true ဖြစ်နေလို့ true ဆိုကျွန်တော်တို့က FASC 4ဆိုပြီးကျွန်တော်လုတ်လိုက်ရနော်အဲ့ဒီ beauty ကိုမတုံးတော့ဘဲနဲ့ပုံမှန် I am tired တဲ့ Bible လို့ဖြစ်သွားမယ်ဟုတ်ပြီနော်ဒီ true false true false ကိုလည်းကျွန်တော်က property binding နဲ့ပဲကျွန်တော်လာပြီးဟော string interpolation နဲ့ပဲ variable ကိုကျွန်တော် binding လုပ်တဲ့ပုံမှန်လေးနော်အဲ့ဒါနဲ့ကျွန်တော်သုံးလိုက်ရဥပမာဆိုကြပါဦးကျွန်တော်က con condition equal false လို့ပြောလိုက်ဟုတ်ပြီနော်အဲ့တော့ဒီ condition ကိုမှကျွန်တော်ပမာလာသုံးလို့ရပြီလေ။ဟဲ့ဒီမှာလာပြီ HTML5 မှာ default မတုံးမနဲ့ condition ဆိုပြီးတော့ C1 con လို့ပြောလိုက်။အဲ false ဖြစ်နေတဲ့အတွက်ကြောင့်ဒီမှာလာအပြာအောင်မပြနိုင်မယ်။ true ဖြစ်မှတော့လည်း beauty class ကိုသုံးမှာဟုတ်တယ်မလား။အဲ့တော့ကျွန်တော်တို့ကဒီမှာလာပြီ false ဆာ true လို့ပြောလိုက်ရင်တော့ beauty class ကိုသုံးပြီးအလုပ်လုပ်တဲ့ sign ပုံစံလေးဖြစ်သွားလိမ့်မယ်။ condition ကနော်။ဒါကကျွန်တော်တို့က directive property binding ပေါ့။ဟုတ်ပြီနော်။အဲ့တော့နောက်တစ်ချက်ကိုဆက်သွားမယ်။property binding လေးလာပြီးတော့ကျွန်တော်တို့က even binding ကိုတစ်ချက်လေးလာမယ် property binding လေးလာပြီးတော့ခုကကျွန်တော်တို့က property binding မှာကျွန်တော် click event လို့ပြောလို့နားထောင်တယ် even binding ကိုကျွန်တော်တစ်ချက်သွားမှာပေါ့အဲ့တော့ဘလို့နားလည်ရလွယ်စီမလဲကျွန်တော် button တစ်ခုတိဆောက်၎င်း button မှာကျွန်တော်တို့က click me ဆိုတဲ့စာရလေးထည့်ထားပြီးတော့ mix ရမှာလာရန်ကြည့်လိုက် click me ဆိုတဲ့ button လေးဒီဘက်မှာပေါ်လာတွေ့ရလိမ့်မယ်နော်အဲ့တော့ဒီကောင်နှိပ်လို့ရတယ်အဲ့ကောင်မှကျွန်တော်တို့ကဘာလုပ်လို့ရလဲ property binding နဲ့လည်းသုံးလို့ရတယ်အခုကကျွန်တော် event binding ဆို click event ကို bind လုပ်မယ် click နှိပ်လိုက်တာနဲ့ဘာလုပ်မလဲဆိုတော့ submit submit ဆိုတဲ့ method ကိုခေါ်မယ်do something ပေါ့ do sta ဆိုတဲ့ method ကိုခေါ်လိုက်မယ်ခေါ်လိုက်ရင် do st ဆိုတဲ့ method ကမရှိတဲ့အတွက်ကြောင့်ကျွန်တော်တို့ဟဲ့ဒီမှာလာတိဆောက်ပြီး do st method ကိုခေါ်ရင် alert ဆိုပြီးတော့ကျွန်တော်တို့တစ်နှစ်သုံးကို alert လုပ်လိုက်မယ်ပေါ့ဥပမာနော်အဲ့တော့ live လက်တွေ့လာရမ်းကြည့်လိုက်တစ်ချက်နှိပ်လိုက်တာနဲ့တစ်နှစ်တုံးအလက်လောက်တာအောင်မိတ်ဆွေကိုတွေ့ရမယ်ဒါတော့ကျွန်တော်တို့က event binding လို့ခေါ်တယ် event binding ဆိုရယ်ဆိုရောဝဲအဲ့တော့ကျွန်တော်ကဒီမှာကျွန်တော်ဘာပါ bind လို့ရတယ်လဲ attribute binding နဲ့လည်းတွဲလို့ရတယ်ဥမာကျွန်တော်တို့က disable disable ကို equal ဘာလို့ကျွန်တော်တို့ထားလိုက်မလဲဆိုတော့ disable equal true to more false အဲ့ true to more false ဆိုတော့ကျွန်တော် condition လို့ထားလိုက်မယ်ဟုတ်ပြီနော်အဲ့တော့ BNET ပေါ့ disable true လို့အဲ့ဒါကျွန်တော်ကြည့်လိုက်ရင် button လေးကနှိပ်လို့မရတော့ဘူး။မနှိပ်ကျွန်တော်အလုပ်မလုပ်တော့တော့မလား။ button လေးကဘာပြောလဲ။ဘာဖြစ်လို့လဲဆိုတော့ disable က condition ဖြစ်နေလို့ condition ရတာဘာဖြစ်နေလဲ true ဖြစ်နေတယ်။ disable ကို true လို့ထားလို့ပေါ့ဟုတ်တယ်မလား။အဲ့တော့ကျွန်တော် disable ကို false လို့ပြန်ပြောင်းလိုက်မယ်။အဲ့တော့ဒီ disable condition က false ဖြစ်သွားတဲ့အတွက်ကြောင့်နှိပ်လို့ရတယ်တော့မလား။ပြန်တာမရှိဘူး။ဟုတ်ပြီနော်။ဒါကကြတော့ကျွန်တော်တို့ event binding event binding မှာကျွန်တော်အမျိုးမျိုးရှိသေးတယ်ခဏကြာဆက်ဆွေးevent binding မှာလည်း property binding လို့ပဲကျွန်တော်တို့က directed event binding ဆိုတာလည်းရှိအောင်မယ်ဟုတ်တယ်မလား directed class တွေကိုเนาะအဲ့တော့ဘယ်လိုလုပ်ကြည့်မလဲကျွန်တော်တို့အဲ့ဒါကိုလည်းတဘောပေါင်းလို့ကျွန်တော်ဒီကောင်လေးကိုခဏဖြတ်လိုက်မယ်ဒီကောင်ကိုလည်းကျွန်တော် disable တွေပါခဏဖြတ်ထားလိုက်မယ်ဖြတ်ထားပြီးတော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီဘက်က do send တွေကိုလည်းခဏဖြတ်ထားမယ်ပြီးတော့ကျွန်တော် number 1ဘာလုပ်မလဲဆိုတော့ form module ကို import လုပ်မယ်ကျွန်တော်မိတ်ဆွေတို့ကို mg submit နဲ့ပတ်သက်တဲ့directed property binding event binding လေးကိုတစ်ချက်ပြခြင်းလို့ဘယ်ကနေကျွန်တော်ယူမှာလဲ add angular ကနေပြီးတော့သူ့ရဲ့မှာကျွန်တော်တို့က form ကနေယူမယ်လို့ပြောထားဒါဆိုရင်တော့ကျွန်တော်တို့က form module ရှိတယ်။၎င်း form module ကိုကျွန်တော်တ
တစ်ချက်အောက်မှာလာပြီးတော့ import လုပ်ပေးထားမယ်ပြီးရင်ကျွန်တော်စာပြီးသုံးလို့ရပြီသုံးလာတော့မိတ်ဆွေတို့ဒီလေးလေ့လာခဲ့ပြီလွယ်လွယ်လေးပဲဖုန်းတစ်ခုတီးဆောက်၎င်းဖုန်းထဲမှာကျွန်တော်တို့က import တွေထည့်ပေါ့အခုတော့ကျွန်တော်ကမရှုပ်ဝါအောင်လို့ import တစ်ခုပဲထည့်မယ် MG model ဆိုရဲတန်ဖိုးအစိုင်းလောက်ထားမယ်အကြီးမော်ဒယ်ပေါ့ဗျာနော် directive ကိုထည့်ထားမယ်ပြီးတော့ကျွန်တော်ကလာပြီးတော့2ဖုန်းကို submit လုပ်တဲ့အချိန်မှာ submit ထွက်ကလည်းကျွန်တော်က input မှာမှာ button လေးတစ်ခုထားလိုက် submit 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 value ကိုလည်းကျွန်တော်က submit လို့ပဲပေးထား good ပြီးရင်ကျွန်တော်က ဘာလို့တော့မလဲဆိုတော့၎င်း submit ကို click နှိပ်တဲ့အခါကျရင် user phone ကိုလမ်းခေါ်မယ်သူကျွန်တော်က MG phone လို့ okay အဲ့မှာကျွန်တော်တို့ဘာရမှာလဲ MG phone ဆိုရင်NG SUB MID ဒီချက်ကျွန်တော်အဓိကပြောချင်တဲ့အချက်ဒါကကျွန်တော်က directive event binding directive event binding ကိုပြောချင်တာဟဲ့နော်ဘယ်ကနေရမယ့်တန်ဖိုးလဲဘာလုံးပါလဲကျွန်တော်ဒီဘက်ကိုတန်ဖိုးလှမ်းပုံမဲ့ add component ရဲ့ submit data ပေါ့နော် SUB MID submit data ဆိုပြီးတော့ဒီ data တစ်ချက်လာပို့ထားမယ်ပြီးရင် console.log ဆိုပြီးတော့ရလာတဲ့ကျွန်တော်ရဲ့ data အားလုံးကို console ကနေ login out လုပ်လိုက်မယ်submit data ကိုဘယ်ကနေလမ်းခေါ်မှာလဲဒီကနေပြီးတော့ submit data ဆိုပြီးတော့လမ်းခေါ်ဘယ်ကတန်ဖိုးကိုပေးမလဲဆိုတော့ user form ထဲကမှာ dot ဆိုပြီးတော့ value value ကိုပေးလိုက်မယ်ဟုတ်ပါလားအဲ့တော့လက်တွေ့တစ်ချက်တော့ကျွန်တော်ဆန်းကြည့်အောင်ဒီကနေကျွန်တော်က form တစ်ခုရှိတယ်၎င်း form မှာကျွန်တော်ကပါထည့်ထားပြီလေ MG model ထည့်ထားပြီ submit button ကို click နှိပ်တာနဲ့၎င်း form ထဲက data အားလုံးကိုယူမယ်ယူပြီးတော့ကျွန်တော်တို့က၎င်း form value တွေကိုဟာမှာ console.log ဆိုပြီးတော့ဖြည့်ထုတ်ပေးမယ်အဲ့တော့လက်တွေ့လာတဲ့ demo တစ်ချက်ထည့်ပြီးရင်ကျွန်တော် function app run နှိပ်တာပြီးရင်ကျွန်တော် submit တစ်ချက်နှိပ်လိုက်ရင် console မှာလာခြင်းကျွန်တော်ကိုအဖြေပေးရမယ်အဲ့တော့အခု console မှာလာကြည့်ရကျွန်တော်တို့ကအဖြေမရအောင်ဖြစ်နေတယ်။ဘာကြောင့်အဖြေမရအောင်လဲကျင် MG model XU within a font tag နော်။ဒါတော့ကျွန်တော်တို့က font tag ထဲမှာ MG model ကိုသုံးထားတာပြဿနာမရှိဘူး။ဟုတ်လား MG model ။အဲ့တော့ဒီမှာလာပြီးပြဿနာရှိနေတာဘာလဲဆိုတော့ကျွန်တော်တို့က MG font လို့ပြောလိုက်မယ်ဒီကော MG font demo တစ်ခုမိခဲ့တာကျွန်တော်တို့က input တိုင်းမှာ name ထည့်ရမယ် name attribute ဥပမာဆိုကြပါစို့ user name လို့ကျွန်တော်ထည့်လိုက်မယ်ပြီးမှကျွန်တော်လက်တွေ့နောက်တစ်ခါပြန်ပြီးတော့ run ကြည့်လိုက်မယ် run တော့နည်းနည်းကြာနေတယ်တစ်ခါလေးအလိုပါပဲကြာတတ်တယ်ဒီမှာတော့ successfully compile လုပ်ပြီးသွားရတယ်ကျွန်တော် head researcher ကိုပြန် run ကြည့်လိုက်မယ်MG submit မှာကျွန်တော်တို့က component ရဲ့ဘာကိုခေါ်တာလဲဒီ time တွေကမတုံးတော့ခဏဖြတ်ထားလိုက်ပြီးရင်ကျွန်တော်တို့က console.log data MG submit user form နဲ့ကျွန်တော် submit ကိုလမ်းခေါ်ထားရဆိုတော့စပြီးကျွန်တော်က function app run နဲ့တစ်ချက်နှိပ်ထားမှလာပြီးကျွန်တော်က user name ကိုတန်ဖိုးတစ်ခုခုထည့်ထည့်ပြီးရင်ကျွန်တော်က console ကိုဖွင့်ထားပြီးတော့ submit တစ်ချက်တင်လိုက်ရင် object user name က blah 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 ဆိုပြီးကျွန်တော်ရေးခဲ့တာလေရလိမ့်မယ်ဒါဟုတ်ကြတော့ကျွန်တော်တို့ကလည်းဒါက attribute တော့ event တော့ event binding တော့ event binding မှာဒါပေမဲ့ direct event binding ဆိုပြီးတော့ကျွန်တော်တို့ကခေါ်တယ်နော်ဒီတော့မိတ်ဆွေတို့ကျွန်တော်က bar recap လုပ်ပြီးပြီလဲဆိုတော့property binding ရယ် event binding ရယ် direct property binding ရယ် direct event binding ရယ်ပေါ့ဒါပေါ့နော်ဒါပြောပြောယူရတယ်ဒါပေမဲ့ကျွန်တော်တခုတော့မိတ်ဆွေတို့ပြောလို့ရတယ်အဲ့ဒါဘာလဲဆိုတော့ဒီမှာလာပြီးကျွန်တော် submit ကိုတစ်ချက်ဖြတ်တာdirect property binding မှာလေကျွန်တော်ဒီဘက်မှာ h1 ပေါ့ h1 ကိုကျွန်တော်ဟာလို့ w d d1 ဝါတီလို့နော်โอเคအဲ့လိုတစ်ချက်ပြောပြီးကျွန်တော်ဒီမှာတစ်ချက်အဲကြီးကြီးလိုက်ရင် hello world လို့တွေ့ရလိမ့်မယ်ခံပါဘာကြာတော့ဒီကအခုတော့ hello world လို့တွေ့ရနော်အခုတော့ဗာနည်းနည်းကိုကြာအမှမှကျွန်တော်ဒီမှာလာပြီး ng class ဆိုပြီးတော့ကျွန်တော် property ဟို direct property binding လုပ်တဲ့ပုံစံတိုင်း ng style ဆိုပြီးတော့လေတိုင်းရကျွန်တော်က binding လုပ်ပြီးတန်ဖိုးရေးလို့ရတယ်ဟိုမှာစီရလုံးကကာလာကိုကျွန်တော်အနီအောင်ပြောင်းလိုက်မယ် rush ဆိုပြီးတော့ဒါဆိုရင်ကျွန်တော်တို့ကအလုပ်ဖြစ်တယ်ဒီမှာကာလာကအနီအောင်ဖြစ်သွားတွေ့ရလိမ့်မယ်နော်ဒါလည်းကျွန်တော်တို့ကdirect property binding နဲ့တခုပေါ့ဗျာနော် okay two way binding ကိုကျွန်တော်တစ်ချက်သွားမယ် two way binding ကကျွန်တော်တန်ဖိုးဟိုဘယ်ညာ binding လုပ်မှာပေါ့နော်အဲ့တော့ဥပမာဆိုကြပါစို့ကျွန်တော် import တစ်ခုတိဆောက်လိုက်မယ်၎င်း two way binding တုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က curly bracket ထဲမှာမှာ round bracket နဲ့MG MOD model ဆိုပြီးချက်ပေးထားပြီးရတော့ကျွန်တော်ဘာနဲ့ binding လုပ်ပါလဲဘာနဲ့ binding လုပ်မလို့ဆိုဒီဘက်ကကျွန်တော်တန်ဖိုးတစ်ခုတည်ဆောက်လိုက်မယ်ဥပမာဆိုကြပါစို့ကျွန်တော် str ar1 string array လေးတစ်ခုပေါ့၎င်း string array ထဲမှာကျွန်တော်တို့က1 2 3စသဖြင့်ကျွန်တော်တန်ဖိုးထည့်ရမယ်1ရယ်2ရယ်လာပြီးတော့3ရယ်ပေါ့နော်ဒါတို့နည်းမိတ်ဆွေတို့နည်းရှုပ်နေဦးမှာကျွန်တော် array နဲ့ဆိုရင်ဒီတိုင်းမလုပ်ရမယ် str equal tidy title လို့ပြောလိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်က button တစ်လုံးထားလိုက်မယ်၎င်း button str title เนาะဒီမှာတော့ကျွန်တော်က
SDR လို့ပဲလာပြောထားလိုက်မယ်အဲ့တော့ two way bind နဲ့ MG modern နဲ့ဘာနဲ့ bind လုပ်မှာလဲအဲ့ဒီ SDR နဲ့အဲ့တော့ current clip base ကိုကိုဘာ current အခြေအနေမှာလာချိန်မှာတိုင်တယ်လို့ပေါ်နေတယ်ဘာကြောင့်လဲကျွန်တော်က bind နဲ့လုပ်ထားလို့ဒီဘက်ကတိုင်တယ်啊ဟဲ့ဒီ import ရဲ့ value ဖြစ်သွားတယ်လေနော်အဲ့တော့အမှမှာကျွန်တော် pattern တစ်လုံးထည့်ကြည့်မယ်ဒီ pattern ကကျွန်တော်ကအခုညီအနေနဲ့ပဲထည့်မှာအမှမှာကျွန်တော်က event binding ကိုချက်သုံးလိုက်မယ် click event ကိုတို့ click ကိုနှိပ်တဲ့အခါမှာ event တခုကျွန်တော်ပေါ်ကားမယ်ဘာ event လဲဆိုတော့ကျွန်တော်ကshow me ဆိုတဲ့ method ကိုခေါ်မဲ့ event လေးပေါ့အဲ့တော့ show me ဆိုတဲ့ method ကမရှိတဲ့အတွက်ကြောင့်လာပြီးတိစောက်လိုက်မယ် show me သူ့ကိုခေါ်တဲ့အခါကျတော့ကျွန်တော်တို့ကဘာမှမလုပ်ဘူးသူက console.log ဆိုပြီးတော့လောလောဆယ် current.dist.string ကိုပဲကျွန်တော်အဖြေထုတ်ပြမှာဟုတ်ပြီနော်အဲ့တော့ current အခြေအနေမှာကျွန်တော် string title နဲ့ဟဲ့မှာလာပြီးတော့ကျွန်တော်တို့က two way bind နဲ့ mg modern နဲ့လာ bind ရတဲ့အတွက်ကြောင့်ဟဲ့ဒီတန်ဖိုးဖြစ်တဲ့ title ဟာဒီမှာလာပြီးတော့လာရောက်နေလိမ့်မယ်အဲ့တော့ကြည့်ကြည့်မှာလာ title ကဒီတန်ဖိုးဖြစ်နေဟုတ်တယ်မလားခေါ်ရတာဒီမှာဒီတန်ဖိုးဖြစ်နေတော့တိုင်းတယ်อ่ะအမှမှာကျွန်တော်တို့က button မှာဒီလိုလုပ်လိုက်မယ် click me လို့စာတမ်းမထည့်လို့ click me လို့ပြောလိုက်မလားအဲ့ဆိုရင်ဒီလိုပုံစံဖြစ်သွားမှာပေါ့ဟုတ်နော်ဒီတိုင်းတယ်ကိုအဓိကတည်သေးချင်တာအဲ့တိုင်းတယ်ကိုမှာကျွန်တော်တို့ကဒီဘက်ကပြောင်းလိုက်မယ်အခုအပြောင်းလဲရဒီဘက်ကဖြစ်နေတယ်ဒီဘက်ကတိုင်းတယ်ကပြောင်းလဲတဲ့တန်ဖိုးကအဲ့ဒီပုံမှာလာပြီးတော့ assign လုပ်နေတာအဲ့လိုပဲကျွန်တော်တို့ကဒီအကွက်ထဲမှာဒီ import ထဲမှာအပြောင်းလဲတဲ့အပြောင်းအလဲရလေအလိုလျောက် do assign လုပ်နေလိမ့်မယ်လက်တွေ့ပြောက်တော့ကျွန်တော်တို့က import ထဲကိုအပြောင်းအလဲလုပ်လိုက်မယ်ကျွန်တော်တို့အခုမှာ title အစား bin bin ပဲလို့အပြောင်းအလဲလုပ်မယ်ပြီးရင်ကျွန်တော်တို့က၎င်း bin ပဲကကျွန်တော်ပြောခဲ့တယ်လို့များ၎င်း bin ပဲရဲ့တန်ဖိုးကအလိုလျောက်ဒီဘက်ကိုပြန်ရောက်သွားတယ်ဆိုရင်ဒီ string ပြန်ဖြစ်သွားတယ်ဆိုတော့ click နဲ့ပြီးအဖြေထုတ်ခြင်း bin ပဲလို့အဖြေထုတ်ရမယ်လှုပ်ကြည့်မယ်ကျွန်တော်ဒီမှာ bin ပဲလို့အဖြေထုတ်ရတော့မလားဟုတ်ပြီနော်ပုံမှန်အဖြစ်ဒီမှာ click နှိပ်ကြည့်လိုက် bind ပဲလို့အဖြစ်နောက်တစ်ခေါက်ထပ်ထွက်တယ်။မှလာပြီးတော့ကျွန်တော်က CYCNE cycle ဆိုပြီးတော့ click နှိပ်ကြည့်လိုက် cycle လို့ပြန်ထွက်တယ်။အဲ့တော့ကျွန်တော်ဘာကိုအဖြေထုတ်အောင် string ကိုအဖြေထုတ်နေ dist.str ကိုအဖြေထုတ်တကယ်တမ်းအမှန်ဆို str အတိုင်းတည်းဖြစ်ရမှာ။အခုကဘာဖြစ်နေလဲ bind ပဲရော cycle ရောဖြစ်နေ။ဘာကြောင့်လဲကျွန်တော်တို့ကtwo way binding ကိုသုံးပြီးတော့ condition ကိုကြည့်လိုက်ရင်ဘာတမိုးမှမရှိတဲ့အချိန်ကျရင် default မှာကျွန်တော်ဘာရနေလဲဟဲ့ဒီက string time mode ဖြစ်တဲ့အဲ two way binding ရနေပြီးတော့ဒီ left right value ပေါ့ဗျာဒီ right value ကိုလာရဟာဓမ္မဒီ string ရပြီးရင်ကျွန်တော်တို့ကတမိုးတစ်ခုထည့်ပြီးတော့ဖြေထုတ်လိုက်ရင်တော့ left value ပြန်ရတယ်အဲ့ဒါကိုကျွန်တော်တို့ကအဲ့မှာ head reset ချပြီးကြည့်လိုက်ဘာလို့ကြားလဲမသိဘူးဗျာခါကြတော်တော်ယူကြဟုတ်ကဲ့နော်အဲ့တော့ right value ဒီမှာတန်ဖိုးတိုင်တယ်ကအလိုလျောက်ဒီမှာတန်ဖိုးမရှိခင်ဒီနေရာကိုရောက်နေမယ်ဒီကတန်ဖိုးတစ်ခုခုအပြောင်းအလဲလုပ်လိုက်တာနဲ့အလိုလျောက် hey sdr မှာအပြောင်းအလဲတော့ဖြစ်မယ်ဟုတ်ကဲ့နော်အဲ့တော့ဒီမှာလာပြီးတော့ host ကိုတစ်ချက်ရက်လိုက်ဘာဖြစ်တာလဲတစ်ချက်ကြည့်ကြည့်မယ်ဘာမှမဖြစ်ဘူးအားလုံး okay လို့ပြောနေတယ်အဲ့ဒါဆိုရင်ဘာလို့ကြာလဲတော့မပိတ်ထားလားဟုတ်နော်အားရနော်အဲ့တိုင်တယ်ဆိုရင်လည်းဒီ fashion app တွေနဲ့ကျွန်တော်တို့ချက် sys ကြည့်လိုက်တိုင်တယ်ဒီဘာမျိုးတိုင်တယ်ရောက်နေလဲ default အခြေအနေမှာကျွန်တော်တို့ရဲ့ hairy sdr ကတိုင်တယ်ဖြစ်နေလို့အခုကျွန်တော်တို့ကဒီထဲမှာအပြောင်းအလဲတစ်ခုလုပ်လိုက်မယ်အပြောင်းအလဲတစ်ခုလုပ်လိုက်တဲ့ဒီ sdr ကလည်းလိုလျောက်အဲ့ဒီအပြောင်းအလဲတန်ဖိုး assign လုပ်ခြင်းခံရမယ်ခံရတဲ့အတွက်ကြောင့်ကျွန်တော်တို့ show me မှာ sdr ကိုအဖြေထုတ်ခြင်း၎င်းအပြောင်းအလဲတန်ဖိုးကိုကျွန်တော်တို့အဖြေထုတ်ပေးမယ် title of www.world33 okay click me နေလိုက်ရင် title of watery တကယ်လို့ကျွန်တော်က refresh ပြန်လုပ်ပြီးတော့မ refresh ပြန်လုပ်မယ်မွင်း condition ကနေပြန်သွားမယ်ဆိုရင်ဒီမှာကျွန်တော် fashion address ပြန်နေထားမယ်ဒါဆိုတော့ click me နေရင်လည်း title ရ title ပဲ two way binding လောက်ထားလေနော်